没帮了啊。လက်ချင်လက်ရှိတယ်မြူရွယ်လက်ရှိတယ်ဟာနော်အဲ့ဒါခရမ်းသီး2000ရှိသေးတယ်မှာဟိုတာ1500ပဲပြီးတော့အကုန်လုံးမြူရွယ်လေးလက်ရှိတယ်ဟုတ်လားသက်သာတယ်ဘောပေးတယ်
မှာကောင်းတော့ကဲမော်လည်းကောင်းရောက်ပါပြီ။ဘယ်လိုလောမလောလောဒီဘလုံးလောဒီဘလုံးရက်ခပ်ပြီရ။ညနေ။ဘုဒ္ဓညလည်းလေများမြောက်လာလဲ။မနေ့ကမင်းကြီးလှုပ်ရတဲ့အမန္တလေးမှာ။ဒီမရှိဘူး။တေရောကြီးအဲ့ဒါမှဒီမှာဒီဟိုပကနေဘာမှမယူလာနဲ့လွတ်ပြဘာမှမောက်တာပဲ။ဘာလို့လွတ်ပြတာဘာနိုင်လဲဘာလို့ခါစောကြပြောပြီးတာ။ခွတ်တော့ရေတော့မရှိတော့ဘူးမှာပဲ။ဒီမှာတိုင်ကွက်နေတာ။